Idol Matte Cushion Vitamin C နဲ့ EPA ဝင်တာကြောင့်အသားရေကိုဖြူဝင်းနူးညံ့စေတယ်အဆိပ်ပြန်ခြင်းကိုလည်းထိန်းပေးတယ် SPF 50 PA++++ ပါဝင်တာကြောင့်နေလောင်နံကိုလည်းကာကွယ်ပေးတာမို့နေရောင်နဲ့ရေရဲဝဝလှလှပပထွက်လို့ရပြီပေါ့ Camela for healthy skin လရှိအောင်ပြန်နေအိမ်နွေးမဲအောင်လေအိမ်နွေးအောင်ပြီးတော့တချင်းနေရေးဖြစ်တယ်ပြီးတော့အခု music video ရိုက်ဖို့လုပ်နေရဲအဲကြောင့်မို့အခုလည်းကိုထက်ကိုလာတွေ့ရပါတော့ music video ရိုက်ရိုက်ဖို့လုပ်နေရဲမိဆန်နီအခုအသေးလေးခွေရရ music video 3ပုတ်ကိုရိုက်မယ်ပြီးသွားရင်ဒီနောက်ထပ်ဟိုသရုပ်ထမြောက် album ကလည်းဒီဘောအခုကဂျွန်ဆိုဒီ October လောက်မှာမိဆန်နီထွက်ဖို့လုပ်နေပါအဲ့တော့တချင်းနေရေးနေတယ်ဟောအရှိရ3ခွေထွက်ပွားဆိုတော့ဒီတစ်ခါအခွေရတော့ဟိုအချစ်ချင်းနေနေမယ်ပေါ့နော်အချစ်ချင်းနေနေမယ်ဘဝအကြောင်းလေးနဲ့ပုံများတယ်မစံဒီကြားထဲမှာမစံဒီခံစားရဲမစံဒီခံစားချက်တည်ပဲတစ်ခွေလုံးပေါ့နော်ဟုတ်အဲ့တော့တစ်ခွေလုံးမှာပတ်စံအကြောင်းတွေလည်းပါမယ် depression အကြောင်းတွေလည်းပါမယ်အသေးကိုရလည်းနည်းနည်းတော့ပါမှာပေါ့နော်အဲ့လိုမျိုးပဲဟုတ်ကဲ့ဟုတ်ဒါပေမဲ့အရှိအခွေနဲ့တော်တော်ကွာပါတယ်မစံဒီရဲ့တချင်းတွေတော်တော်များဟုတ်ကိုယ်ပိုင်ခံစားချက်ပါပဲဟုတ်ကိုယ်ပိုင်ခံစားချက်တွေများပါတယ်အဲ့တော့ကိုယ်ပိုင်ခံစားချက်တွေပဲပေါ့နော်ဟုတ် MTV ကတော့မစံဒီအဟောင်းတွေကိုရင်ရိုက်မှာပေါ့နော်အဟောင်းဆိုတာဒီအသေးလေးခွေတွေကတချင်းတွေတချင်းသုံးဖို့လောက်ကိုမစံဒီအရင်ရိုက်မှာ online မှာတင်မယ်မပြီးွားရနဲ့မစံဒီအခွေအစ်စ်ထွက်မယ်အဲ့ဒါကတော့ audio တချင်းအစ်စ်တွေပဲထွက်မှာပေါ့ဟုတ်ကဲ့ဟုတ်မိုက်ဘူးကတော့အခုမိုက်ဘူးကမိုးရင်းဆိုတော့မစံဒီမိုးရင်းဆိုရင်အသင့်ဘယ်တော့မှမထွက်ဘူးပေါ့နော်မစံဒီ October November လောက်ပွင့်လင်းရစီရောမှပြန်ထွက်မှာပေါ့အဲ့တော့အဲ့တော့လည်းမစံဒီပြင်ဆင်နေပါတယ်ဟုတ်ဟိုမစံဒီကတော့ဒီလိုမျိုးမစံဒီအာသန်နာတော့ဒီလို street wear အာသန်နဲ့ hoodie ပါမယ်သူမစံဒီကဝက်ပုံစံလေးနဲ့ထုတ်လာအများကြီးဆိုတော့အဲ့ပိုင်းအဲ့ဟာကိုပဲကိုမလုခဲ့ရှင်းမှလည်းမဆိုင်ကိုထုတ်ခဲ့ရတယ်တော်တော်များနေပေါ့ဇာတ်ရိုက်ကနှစ်နှစ်အတွင်းမှာတော်တော်များအခုလည်းနှစ်နှစ်ပြည့်မှာဆိုတော့ပေါ့နော်အဲ့တော့ဟိုမတူတဲ့ဟာမျိုးလည်းဖြစ်အောင်ပို့ပြီးတော့အယောင်လေးတစ်ခါအယောင်လေးပို့များမယ်လို့ထင်ပါတယ်ဟုတ်ဂျင်ကအခုရာနားထားရဲဟိုဟာလေးဥယောင်လေးလို့ဥယောင်လေးရောဟုတ်ဆရာဝန်ကဟိုနားခိုင်းထားတယ်ပေါ့တပတ်လောက်တော့အနေဆုံးနားပေါ့နော်အဲ့တော့ခါတိုင်းကတော့စကစားပြစ်တယ်ဒီနောက်ပိုင်းကမိစံကြီးအိမ်မှာချင်းရေးချင်းသွားတယ်စကစားပြစ်တယ်ဆိုတော့မိစံကကျမ်းမာရေးရဆရာမကစားဟန်ကစားပေါ့ဟိုလိုမျိုးကြီးမိစံကအရင်ကြီးဟိုပိန်တော့ဒါလူတိုင်းတော့ပိန်ကျင်တာပေါ့ဒါပေမဲ့လေဟိုအရင်ပိန်ပြီးတော့အဲ့လိုမျိုးလှပါအဲ့လိုမျိုးဖြစ်ဖို့မိစံကြီးအဲ့လောက်ကြီးဒီအစွဲဟာမတန်အောင်အဲ့လောက်ကြီးဆိုအဲ့လိုမျိုးလောက်ကပြင်းတယ်ကွာဒါပေမဲ့ကျမ်းမာရေးရမမှန်ပေါ့နော်မိစံကြီးအရင်အလောက် weight လောက်ပြန်ပြီးတော့ပြန်ဖြစ်ချင်တယ်အဲ့လောက်ပါပဲဟိုလိုမျိုးဒါပေမဲ့ဂျေပိုင်းကတော့မစံဒီဥတစ်ဖက်ရောင်နေတယ်အဲ့ဒါလည်းမစံနားထားအခုတော့ဟောမစံ Facebook တိုင်းမသုံးပြလို့ပါဟုတ် Facebook ကလည်းကိုကဒီအသက်ပဲကြီးလာလို့လားဘာလားမသိဘူးနော်ကိုခံစားချက်ဆိုလဲအဲ့လိုမရေးဖြစ်ဘူးတိတ်တောင့်တောင့်မရေးဖြစ်ဘူးတချင်းထဲမှာရေးရမစံခံစားချက်ကိုမစံတချင်းထဲမှာရေးရများအဲ့လို Facebook မှာတင်တာတော့သူများကပြောပြတယ်မစံသူများကတော့အပြင်မှာတော့ပြောပြပြဒါပေမဲ့ Facebook မှာတင်ပြီးတော့အဲ့လိုမျိုးမစံနေမလုပ်တော့ဘူးတော့ဟိုငယ်တော့ကဒီ post တွေကိုယ့်ကိုရှော့ရှော့ရေးထားရယ်အယူထားပြီးရှော့ရေးထား post တွေတက်လာတော့ပြန်ပြန်ဖြတ်တယ်ရှက်လို့ memory တက်လာတယ်အသက်ကြီးလာတာပဲလားဘယ်လိုလဲတော့မသိဘူးပေါ့နောက်ပိုင်းကတော့မစံအပြင်မှာအချိန်ဖြုန်းကပိုကျိတ်တယ်အဲ့လို Facebook မှာ Facebook သုံးရတဲ့မစံအပြင်မှာပဲကိုယ့်ကိုစာဖတ်တယ်ကိုယ့်တငယ်နဲ့တွေ့ရဲအဲ့လိုမျိုးပေါ့အဲ့လိုမျိုးဟာမဆိုင်ပို့ပြီးတော့သဘောကြရဲဒီလို Facebook ကြီးအရန်တုံးနေလေမဆိုင်မရှိတော့ဘူးအရင်တော့ကတော့ကိုတခုဖြစ်လာရင်တင်ဟိုဟာတော့လဲတင်ဒီရတော့အဲ့လိုမျိုးမရှိတော့ဘူးနော်အခုနောက်မှဘလို့တင်လာလဲဆိုတော့ကိုတချင်းစုံမဲ့ဒီပွဲလေးရှိရဲဘာရှိရဲညာရှိအဲ့လောက်ပါပဲဟုတ်အခွေထွက်မယ်အဲ့လောက်ပဲနည်းနည်းပါးပါတင်ပြတာများပါတယ်အဲ့ဒါကြောင့်မလို့ထင်ပါတယ်ဟုတ်ဘလို့ကွာချားဝါလဲဆိုတော့ဒီလိုပါပဲအဲ့လိုမျိုးဘလို့ကတော့စိတ်ကတော့အမျိုးမျိုးမင်းဆိုင်ဒီနေ့နဲ့မနေ့ဖြစ်အောင်စိတ်ကမတူဘူးကွာတိလားအဲ့လိုလူတယောက်ကအမြဲကွာချားနေတာဆိုတော့အသက်ကြီးရတယ်ဒါပေမဲ့နောက်ပိုင်းက Facebook ကြီးကိုတိတ်မသုံးကျင်တော့ပါလေပါတယ်အဲ့လိုမျိုးတိတ်ပြီးတော့ Facebook မှာအမုန်းကြီးရမ်းများရင်ဆိုခံစားရတယ်ဟိုလူတွေကအရင်ကြီးကိုမုန်းတယောက်တယောက်မုန်းနေရလို့ခံစားအဲ့ဒါကြောင့်လည်းမကြည့်ချင်ဘူးကိုယ်မမုန်းဆိုတော့အဲ့ဒါကြီးကကိုယ် stress ရစီရပါတော့အဲ့တော့ဟိုကိုယ့်ကိုကိုပြော်ရလေးကိုတို့တာယာရလေးပဲကိုလှုပ်ဖြစ်လာတယ်ပို့ပြီးတော့နည်းနည်းလေးရင့်ကျက်လာတယ်လို့လည်းပြောလို့ရတာပေါ့ဒါမဲ့လည်းကိုအရင်ကြီးတက်ကြည့်လာတယ်လို့လည်းမထင်ပါဘူးခီးမသိဘူးဟာမရှိပါဘူးဟုတ်မင်းဆက်နေဆက်နေအရင်လာပြောရလေးရှိပါတယ်ဒါမဲ့ဟိုမလှုပ်တာပါမလှုပ်တာပါဆိုတာလည်းဘာဖြစ်လို့လဲဆိုတော့ဟိုယုံကြည်မှုလည်းမရှိဘူးမင်းဆက်နေငယ်တည်းကအဆိုးတော့ပဲဖြစ်ချင်တာပေါ့နော်ဟိုတရုပ်ဆောင်တွေနဲ့ကိုကိုမြင်ကြည့်လို့လည်းမရဘူးမင်းဆက်နေကင်မရာအဆမ်းဆိုင်ကြောက်တယ်တပုံလိုက်တာအဆဝန်းနာလုံးဝမပါဘူးအဲ့တူများရဲ့ခရီးသွားရင်ဓာတ်ပုံ100ပဲရမယ်မဆိုင်ကြီးကဓာတ်ပုံ100ပုံလောက်ပဲရိုက်တယ်အဲ့လိုမျိုးပေါ့နော်အဲ့လိုအသက်ကြီးလာလေကိုဘာဝါသနာပါလဲကိုဘာဖြစ်ချင်လာလဲဆိုတော့မဆိုင်ပို့တိလာတော့ဒီဟာမဆိုင်မတိမကြိုက်ဘူးမလုတ်ချင်ဘူးမဆိုင်လုတ်ချင်တာသချင်းဆိုတာပဲလုတ်ချင်တယ်ချင်းရည်ရပဲလုတ်ချင်တယ်ဟိုဒီရုပ်ရှင်ကြတော့ကိုရဲ့မကြွန့်ကျင်ရလဲဖြစ်တယ်ယုံကြည်မှုလည်းမရှိဘူးအဲ့ဒါကြီးကို stress out ဖြစ်မယ်နောက်ပြီးတော့ကိုယုံကြည်မှုရှိရတော့လေကိုနဲ့တကယ်လုတ်လာရင်ဒီ director ရဲ့ crew အကုန်လုံးကလည်းစိတ်နှောင့်ယှက်ဖြစ်ရမယ်အဲ့တော့မဆိုင်ကြီးအဲ့ဒါကြီးမလုတ်တာပါအကယ်၍မှတနေ့ချိန်တိုင်းမှာအဆိုးတော်ရအားလုံးပေါင်းပြီးတော့ဟိုအရင်ကမိုက်တေးထားပါတော့တိတ်ပန်ကားတော့အဲ့လိုမျိုးရွှေရှောင်းအဲ့လိုမျိုးဟာကြီးတကယ်ရိုက်မယ်ဆိုအဲ့လိုမျိုးဆိုရင်အုပ်စုလိုက်ကြီးအဲ့လိုမျိုးဆိုရင်တော့တမျိုးပေါ့နော်အဲ့လိုမျိုးကြရင်တော့ပိုင်ပေါ့မှာပေါ့ဟာပရိသတ်တွေမဆိုင်တဲ့ချင်းတွေကိုပဲအားဆိုင်ပြီးလုပ်ဖြစ်နေပါရဲ့အဲ့တော့တချင်းတစ်တွေလည်းအများကြီးထွက်လာဖို့ရှိရဲ့ MTV လည်းအများကြီးထွက်လာဖို့ရှိပါရဲ့အဲ့ဒီတော့ပရိသတ်ဆောင်ရအားပေးပါလို့အားပေးရကျွန်တော်မဆိုင်ကြိုးစားနေပါရဲ့လို့ပျောက်နေလို့မမေ့ပါနဲ့လို့ကျေးဇူးတင်ပါတယ်ချီးရီလေး